မင်္ဂလာပါခင်ဗျာဆရာတင်မောင်မြတ်ပါတာပြန်လာတဲ့တေဥစာရေးဆရာဟာချင်းရဲ့သရုပ်သားဆိုတဲ့ဝတ္ထုကိုကျွန်တော်ဖတ်ပြခြင်းပါတယ်ခင်ဗျာဒီဝတ္ထုလေးကိုတေးသေးချာချာလေးတွေးတော်ပြီးတော့နားထောင်စီခြင်းပါတယ်ခင်ဗျာသရုပ်သားဘီနာကိုမွေးစားပါမယ်လို့သူ့အဖေမသေးခင်ကျွန်တော်ဂတိပေးလိုက်ပါတယ်သူနဲ့ကျွန်တော်ကနှစ်ပေါင်း20လောက်ပေါင်းသင်းလာတဲ့ငယ်ငယ်ချင်းတွေဘီနာကမွေးခြင်းမရှိဘူးတူဦးတဲသောသမီးကျွန်တော်တို့လင်မယားကသာသမီးမထွန်းကားဘူးဒီတော့အပြိုပေါက်ကလေးဘီနာကိုမွေးစားဖို့ကျွန်တော်တို့မှာပါအခက်အခဲမှမရှိဘူးအခက်အခဲကသူလူလားမြောက်လားမှရှိလာတာမလိမ္မာလို့ဒုက္ခပေးတတ်လို့မဟုတ်ဘူးဘယ်ယောက်ျားလေးမှစိတ်မဝင်စားလို့ပြဿနာဖြစ်လာတာဘီနာကယူယူအာအပူပူကွက်ကွက်သူအသက်20ပြည့်တဲ့အချိန်ရည်စားတနာမရှိဘူးဘယ်ယောက်ျားလေးမှသူ့ကိုမကြိုက်ကြဘူးအဲ့ဒီမှာကျွန်တော်စိတ်ပူလာတာအတူတက်ဗမာသွားပြီးယောက်ျားရှာပေးရပါမလဲရှက်တက်တယ်နှုတ်နေတယ်ယောက်ျားလေးတွေချင့်အောင်ခင်မနေတတ်ဘူးဒီအတိုင်းဆိုအပြိုကြီးဘဝနဲ့အယူထုတ်ရမလို့ဖြစ်နေဒါကြောင့်ကျွန်တော်စိတ်ပူလာတာအဲ့ဒီမှာမမျော်လင့်ပဲဖူးစာရှင်ဘွားကနေပေါ်လာတယ်သူ့ကိုလာတောင်းတဲ့တငယ်ကဝမ်ဘူဝမ်ကျွန်တော်စဉ်းစားလို့မရအောင်ဖြစ်သွားတယ်သူတို့နှစ်ယောက်ကဘယ်တော့မှရင်းရင်းနှင်းနှင်းမရှိခဲ့ဘူးတွေ့ဘူးမြင်ဘူးယုံတာရှိရဲ့ဒီတငယ်အလေးနက်ထားတာဟုတ်ပါမလားဘီနတ်ကိုတသက်အယူလှုပ်ချင်တာလားဆိုပြီးကျွန်တော်စိတ်ပူတာပေါ့ဒါနဲ့ကျွန်တော်ကကြောင်းလန်းထရုံပဲလက်ခံတယ်။သူ့အလေးအနက်ထရရလားဆိုတာအကဲခံမယ်ပေါ့။အသူကကျွန်တော်စီလက်ဆောင်ပစ္စည်းတွေနဲ့ရောက်ချလာတယ်။သင်ပြီးသားကျက်ဖာကြီးကနှစ်ကောင်။ဂျင်စင်စီကရက်လေးတောင်။ဘလူးငါးကောင်ဝိုင်းကနှစ်ပလင်း။ဦးလောင်းလက်ဖက်ချောက်ကအထုပ်ကြီးတစ်ထုပ်။ဒီတော့သူ့ကိုကျွန်တော်အရန်သဘောကျသွားတာပေါ့။နောက်နှစ်လလောက်အကြံပါသူတို့နှစ်ယောက်ကိုမင်္ဂလာဆောင်ပေးလိုက်တော့အပေါင်းအသင်းတွေအံ့ဩကုန်ကြတယ်။မြန်မဲ့မြန်တော့မြန်လှကြီးလာကိုကြီးချမ်းလို့ဝိုင်းပြောကြတယ်။ကျွန်တော်ရင်ထဲမှာအခုမှပေါ့သွားတယ်။အထေချုပ်ဆက်ဦးနဲ့ကမိန်းကလေးတွေကတော့ပွားစီပွားစီလှုပ်ကြတာပေါ့။ရှေ့သွားနောက်လိုက်မကြည့်ဘူး။ကြက်မနဲ့ဒေါန်းဖို့လို့နေမှာပေါ့။ဘာညာဘာညာပေါ့။သူတို့ဝေဖန်တဲ့အတိုင်းပါပဲ။ဘဝကလူကျောတယောက်ပါစက်ရုံမှာရှိတဲ့လူပြိုလူလွတ်တွေထဲမှာအဖြောင့်ဆုံးပါဘီနာကိုသူကြိုက်လိမ့်မယ်လို့ဘယ်သူမှမထင်ခဲ့ကြဘူးပြီးတော့သူကခေတ်ပညာတတ်သဘောလဲကောင်းတယ်အဲ့ဒီတုန်းကစက်ရုံမှာအလေတန်းပြီးတဲ့လူကခက်ရှာရှာအရက်မတော့ဘူးဖဲမရိုက်ဘူးစစ်လိတောင်းမတော့ဘူးတွားကလေးတွေအဖွေးသားနဲ့အမြဲတမ်းရဲရဲပြုံးပြုံးအသားရေကမိန်းကလေးတယောက်လိုနုနုညံ့ညံ့စားထုပ်ပန်းတို့မှလည်းမိန်းကလေးတွေနဲ့အပြိုင်ထိုးနိုင်တယ်။ဒါပေမဲ့ပျော့ပျော့အစားလေးကမဟုတ်ဘူး။ကိုကံပညာဆွဲယုံဆွဲစုံရပြီသား။ဆက်ယုံနှစ်ပတ်လည်းကွန်ဖူးပြိုင်ပွဲမှာ၃နှစ်ဆက်တိုက်ပထမရတယ်။လက်ဝဲနဲ့ဓာတ်ခုံလည်းကျွမ်းတယ်။သူ့အလေတန်းမှာဗလကောင်းကောင်းခြာထွေးတွေကနှိပ်ဆက်လွန်းလို့သူ့ပထွေးကသင်တန်းမျိုးစုံတက်ခိုင်းထားတာတဲ့။ဘာလို့ဘီနာကိုသူရွေးတာပါလဲကျွန်တော်မကြမကြစဉ်းစားကြည့်မိတယ်ဘီနာမှာဘာကြိုက်เสียရှိလို့လဲမျက်နှာကလေးပြစ်ပြစ်တင်းတင်းရှိရာတစ်ခုတည်းကိုသူသဘောကျတာဖြစ်နိုင်ပါမလားအဲ့လိုတွေးမိပေမဲ့ကျွန်တော်တို့လင်မယားသူကမ်းလှမ်းတာကိုမငြင်းနိုင်ခဲ့ကြပါဘူးဒါပေမဲ့အခုတော့လင်မယားကိုယ်ကြပြည့်ကြတဲ့တင်းကြတိုင်းကျွန်တော်မွေးစားသမီးကလေးအတွက်ရတတ်မအေးဖြစ်နေရတယ်ဆန်ယုံရဲ့လုံခြုံရေးအကြီးအကဲတရားအနေနဲ့သူတို့အလင်းများကိုအထိုက်အလျောက်ကူညီပေးနိုင်ခဲ့ပါတယ်။မင်္ဂလာဆောင်ပြီးမကြခင်မှာပဲအိတ်ခန်းနှစ်ခန်းပါတဲ့တိုက်ခန်းအသစ်ရအောင်လုပ်ပေးနိုင်ခဲ့ပါတယ်။အဲ့ဒီတော့တန်းစီဆောင်နေတဲ့လူတွေရဲ့အပြင်းအထန်ဝေဖန်တာကိုကျွန်တော်ခံရပါတယ်။ကိစ္စမရှိပါဘူး။ကျွန်တော်ခံမယ်။
ဘီနာအိမ်အောင်ရေးအဆင်ပြေဖို့ကအဓိကပဲ။နှစ်နှစ်လောက်မြဲနေဖို့အရေးကြီးတယ်။ခလေးရသွားရင်သူတို့မမြဲမှမပူရတော့ဘူး။ဒါပေမဲ့လက်ထပ်ပြီးရှစ်လကြာတဲ့အချိန်ဘီနာကိုဝင်ရမလာဘူး။ကျွန်တော်စိတ်ပူစားပြုတ်လာတယ်။ဘိုးဝံစိတ်ပြက်ပြီးနောက်တစ်ယောက်ရှာမဖြစ်ဆိုပြီးတော့ပေါ့။သူ့ကိုကြိုက်နေတဲ့ကောင်မလေးတွေကစိတ်ယုံမှအများကြီးလေ။ခက်ခဲခဲတယောက်ကဆိုရင်သူ့အတွက်ဆိုရင်အမြဲတကားဖွင့်ထားမယ်တဲ့တချို့ကသူ့ကိုကူးကြည့်ရုပ်ရှင်လက်မှတ်ဝယ်ပေးတော့အသားခွဲရန်ကူပုံပေးတဲ့မိမလည်းရှိရဲ့ဒါမဲ့ဘိုးဝမ်ကဘသူ့ပေါ်မှမတိတ်ညွတ်ဘူးမိမပေါ်သစ္စာမထွေဖယ်ဘူးတနေ့မနက်အစောပိုင်းမှာကျွန်တော်ရုံကန်းထဲကိုဘီနာဝင်လာတယ်ပြီးတော့မျက်ရည်ဆက်လက်နဲ့ပြောတယ်ဥဘိုးဝမ်ညာကပြန်မလာဘူးသူကစိတ်မပူပူပြောပြင်မဲ့ကျွန်တော်ထူပူသွားတယ်ဘယ်သွားရလဲနင်းသိလားမသိဘူးကျမရှာတာနှံ့နေပြီသူ့ကိုနောက်ဆုံးဘယ်တော့မှတွေ့ရတယ်မနေ့ထမင်းစားတော့ငါပဲတငယ်ချင်းတွေစီတောင်းမယ်ပြောပြီးထွက်သွားတာသူကအပေါင်းသင်းများတယ်ဦးရဲ့ဟုတ်လားစိတ်မပူပါနဲ့ဟာအနည်းအလုပ်တစ်နှင်းပြန်သွားငါလိုက်ရှာပေးပါမယ်ဘီနာအနာလေးပခုံးတွင်ပြီးကျွန်တော်နေတဲ့အခန်းလေးကထွက်သွားတယ်။မင်္ဂလာဆောင်ပြီးမှသူတော်တော်ဝလာတယ်။အဝတ်တွေနဲ့မတန်တော့သလိုပဲ။သူ့ကြည့်ရတာကြာလေကြာလေကောင်းချင်းတော့နဲ့တူးတူလာလေပဲ။ကျွန်တော်လှစ်ပတ်ရှာတယ်။ရုပ်ရှင်ယုံရောက်တယ်။ပန်းကျင်လေးရောက်တယ်။မျိုးရင်းကစားတော့ဆန်တွေလည်းရောက်တယ်။သူ့ပုံမှန်ပြောပြီးလိုက်ရှာဘဲမှမတွေ့ဘူး။နောက်ဆုံးမြို့နယ်လုံခြုံရေးကတရင်ရတယ်။ဝမ်ဘူဝမ်ဆိုတဲ့လူတယောက်ကိုသူတို့ထိမ့်သိမ်းထားရတဲ့။ဘာအတွက်ထိမ့်သိမ်းထားတဲ့အကြောင်းဖုန်းထဲမှာကျွန်တော်ကိုပြောမပါပြဘူး။မဖွဲမရကိစ္စတဲ့။ကျွန်တော်အမြန်ကျွန်တော်ကိုအမြန်ဆုံးလာခဲ့ပါတဲ့။အဲ့ဒီနေ့ကတော်တော်အေးတယ်။ရှေ့ကတိုက်နေတဲ့လေကဆက်ဗေးစီးသွားတဲ့ကျွန်တော်ကိုအင်းကြီးအရှိပိုင်းကိုတစ်ဖြက်ဖြက်တိုးနေတယ်။ဆက်ဗေးနေတဲ့ဓူးတွေလည်းတဆက်ဆက်တုံနေတယ်။ရှင်ချက်ပန်းနာအခန်းရှိရကျွန်တော်ဟာလေချောင်းတွေတစ်ဆူလာတယ်။အဲ့ဒီထဲကဒီကောင်ကိုချိန်ဆဲလိုက်မိတယ်။ငါထင်နေငါသိနေရ။တနေ့မှဒီကောင်ဒီဇယ်လန့်ရှုပ်လာမယ်ဆိုတာလေ။ဘယ်မိမှနဲ့ပြဿနာရှုပ်လည်းမသိဘူး။အခုတော့အချုပ်ခံနေရပြီ။ဆက်ယုံတစ်ခုလုံးဒီတဲ့တင်ပြန့်တော့မယ်။ဘီနာလေးတနာပါလေ။ကျွန်တော်ရောက်သွားတော့လုံချုံရေးရုံးကန်းထဲမှာလူတဒါဇင်လောက်ရောက်နေနေတော့ကျွန်တော်မျက်လုံးပြူးသွားတယ်။တချို့ကိုကျွန်တော်သိရတခြားဆက်ရုံကအရာရှိတွေအမျိုးသမီးရဲမင်းတယောက်ကအားလုံးကိုအပေါ်ထက်ခေါ်သွားတယ်ခန်းစည်းအစိမ့်နေနဲ့အပေါ်ထက်အစီဝေးခန်းထဲရောက်တော့မှန်ဖုံးထားတဲ့ဇပြေဝန်းကြီးထဲမှာအားလုံးဝိုင်းထိုင်လိုက်ကြတယ်လူတွေအားလုံးမျက်စိမျက်နှာပြက်နေကျွန်တော်တတိထားလိုက်မိရင်အမှုကမသေးလောက်ဘူးလို့ကျွန်တော်ထင်လိုက်တယ်ရိုးရိုးမထိန်မှုမဟုတ်ရလားအုပ်စုလိုက်ကျူးလွန်တဲ့အမှုမျိုးဖြစ်နေမလားသူကသဘောကောင်းတော့တငယ်ချင်းတွေအတင်းဆွဲလို့ပါလာတာဖြစ်မယ်နိုင်ငံရေးကိစ္စတော့ဟုတ်ဟဲ့မတူကျွန်တော်ရှောက်စဉ်းစားနေတော့လူလက်ပိုင်ရဲမှုတယောက်အခန်းထဲဝင်လာတယ်လူကခက်ချောချောမျက်စိမိမိအပြရဲ့ရင်ကျူးနစ်အင်ဂျီကိုချုပ်ပြီးကလေးထိုင်နောက်ကျောမှချိန်ရင်ဝင်ထိုင်တယ်သူကဘလို့ပရိကံစကားမှမဆိုဘဲလူရင်းကိုတန်းပြော်တယ်ကျွန်တော်တို့ကိုခေါ်တဲ့ကိစ္စကလိန်လူချင်းဆက်ဆံမှုတဲ့အလုံးလှုပ်လို့ရှာရှာဖြစ်သွားတယ်ဒီကစားကလုံးကိုအလုံးကြားဘူးကြတယ်ဒါပေမဲ့အတိတ်ဘက်ကိုတဲတဲကိုကိုမသိကြအောင်ကျွန်တော်တို့အလုံးဇဝေဇဝါဖြစ်နေတာကိုတွေ့သွားပြီးလုံချုံရေးဌာနမှုမိုင်အိုကရှင်းပြတယ်ဒီဟာမျိုးကအစွမ်းတမ်းယောဂတစ်မျိုးပဲဗျပြည်ရစာလုပ်ငန်းလို့လောင်ကစားလုပ်ငန်းလို့ပဲစစ်ဖလစ်ပိုးဆွဲလို့ဆွဲထားတဲ့ယောဂမျိုးပဲသူကဆန့်ရှင်းပြရင်မတရီဖြစ်လာတယ်လို့ကိုကိုတွန်းလိုက်လိန်လိုက်ဖြစ်နေတယ်လိန်ရန်ကျောင်းကလူငယ်ဆရာတယောက်သဘောမပေါက်တယ်လို့ထားပြီးလက်ညှိုးထောင်တယ်တခုမေးပြရစီခင်ဗျာလိန်လူချင်းဆက်ဆံနေဆိုတာဘာလို့ကြရလဲဗျရဲမှုမိုင်ယိုကပြောလိုက်တော့သူ့မျက်လုံးတွေလုံးဝပိတ်သွားမယ်လို့ဖြစ်သွားတယ်ရှင်းနေတာပဲဗျာလိန်လူချင်းဆက်ဆံနေဆိုတာအဲအဲ့ဒီတိုင်ပေါ့ဗျတယောက်ကဝင်ပြောတယ်
ဓမ္မတာမဟုတ်တဲ့နည်းနဲ့ဟိုတင်းဟိုဟာလောက်တာဗောဗျာတခန်းလုံး10စက္ကန့်လောက်ငြိမ်သွားတယ်နောက်တစ်ယောက်ကမေးတယ်အဲ့ဒါရာဇဝတ်မှုမြောက်လားခင်ဗျမြောက်တယ်ဆိုရင်ဘယ်လိုရာဇဝတ်မှုမျိုးပါလဲရဲမှုမိုင်အိုဟာရှင်းပြတယ်လိန်လူချင်းဆက်ဆံတယ်ဆိုတာအနောက်နိုင်ငံအရင်းရှင်စနစ်ကစတာဗောဗျာဘူးစွာချင်းကြီးမှုပေါ့ကျွန်တော်တို့နိုင်ငံရဲ့ဥပဒေအရဆိုရင်တော့တောင်းချမ်းမှုတစ်မျိုးပဲဒါကြောင့်ကျူးလွန်တဲ့လူကိုဖမ်းတယ်ကြီးလေးတဲ့ပြစ်ဒဏ်ပေးတယ်6လကနေ9နှစ်အထိချနိုင်တယ်ပြစ်မှုကျူးလွန်ပုံအလေးအပေါ့ကိုလိုက်ပြီးတော့ပေါ့လေလမ်းပေါ်ကကောင်းဟောင်းတန်တစ်ချက်ထွက်လာတော့ကျွန်တော်အသက်ရှူရမလို့ဖြစ်သွားတယ်ဘုံဝင်ထောင်ကျသွားရင်ဘီနာဒုက္ခရောက်မှာပေါ့မုတ်ဆိုးမဘွားမျိုးဖြစ်သွားမှာပေါ့ဒါဆိုဒီကောင်ဘာလို့လက်ထပ်တာလဲတက်တက်ငတ်သမီးလေးရဲ့ဘဝကိုဒီကောင်ဖျက်ဆီးတာပဲအဖြစ်ကဒီလိုတဲ့သူတို့လိုလူတိုက်ဆိုပြီးကလပ်တစ်ခုထောင်ထားတယ်ပကြီးဆရာတွေစာရေးဆရာတွေကျောင်းဆရာတွေပါတယ်နမီကယောက်ျားတို့ကပါတဲ့ကြာတပရင်းနေ့တိုင်းတစ်တော်ရိတ်သားယုံအဆောက်အုံရဲ့တတိယတန်းမှာသူတို့စုံကြတယ်ယောက်ျားတွေကြီးဖွဲ့ထားတဲ့အဖွဲ့အစည်းဆိုတော့ရဲကမတင်ကားဖြစ်ပြီးစောင့်ကြည့်ရင်သူတို့ကလပ်အကြောင်းသိသွားတယ်ဒီလိုနဲ့မဖွဲ့မင်းရလုံနေတာတွေမိသွားတာတဲ့လုံချုံရင်းဖွဲ့ရဲမှုမိုင်ကိုရှင်းပြပြီးကျွန်တော်တို့အားလုံးသူတို့နဲ့15မိနစ်တွေ့ခွင့်ပေးတယ်ရဲတယောက်ကကျွန်တော်ကိုအောက်ဆုံးတက်ကိုခေါ်သွားပြီးဘုံဝမ်းရဲ့ဝန်ခံချက်ကိုဖတ်ခိုင်းတယ်ပြီးမှသူ့ကိုတော့ခေါ်တယ်စစ်ချက်ကစာမျက်နှာ၄မျက်နှာရှိတယ်နောက်ဆုံးမှဘုံဝံကသူမိမလျာပါလို့ဝန်ခံလက်မှတ်ရေးထိုးထားတယ်သူစောင့်နေတဲ့အခန်းကရေချိုးကနေကက်ရက်ပေးနံတထောင်ထောင်နဲ့ခဏနေတော့သူ့ကိုလက်ထိတ်ခတ်ပြီးခေါ်လာတယ်သူကကျွန်တော်နဲ့မျက်လုံးချင်းမဆိုင်မျက်နှာလွှဲထားတယ်သူ့မျက်နှာမှာဒဏ်ရာနဲ့ညိုမဲနေတယ်ဒုံးနဲ့ရိုက်ခံထားတဲ့ဒဏ်ရာကနှစ်ဖူးမှလေးလက်မလောက်ရှိတယ်အင်းကြီးကော်လန်ကစုပ်ပြဲလို့ဒါမဲ့သူကမဖြုံးတယ်လို့ခက်တီတီပဲသူ့အတွက်စိတ်မကောင်းဖြစ်ပေမဲ့ကျွန်တော်ဒေါပွားသွားတယ်မင်းကျူးလို့နာရာဇဝတ်မှုဆိုတာမင်းသိရလားဘုရားကျွန်တော်ကမျက်နှာထားတင်းတင်းနဲ့မေးလိုက်တယ်ကျွန်တော်ဘာမှမလုပ်ဘူးတွားကြည့်အောင်ကြည့်ရမင်းဘသူနဲ့မှဘာမှမလုပ်ဘူးလားသူ့ကိုအကူအညီပေးဖို့ကျွန်တော်အမှန်တိုင်းသိမှဖြစ်မယ်လေသူကမျက်လွှာချပြီးပြောတယ်ကျွန်တော်လှုပ်ဖို့တော့စိတ်ကူးသေးတယ်အမှန်တိုင်းပြောပါမယ်ကျွန်တော်မလှုပ်ဖြစ်ပါဘူးအဲ့ဒါဘာတိတ်ပဲလဲအင်းအကလမ်းမှာလူတယောက်ကိုကျွန်တော်သဘောကျတယ်သူကပြောရင်ကျွန်တော်ခေါင်းညှိတော့မလို့ပဲပြောပြီးသူ့နှကန်ကိုတင်းတင်းဆေးလိုက်တယ်သူ့ပုံစံကသူ့ကိုယ်သူဂုံယူနေလိုမျိုးစွဲကိုပုတ်ပြီးကျွန်တော်အော်ပြောလိုက်တယ်မင်းကတကယ်ယောဂတဲ့ပဲသူ့တုတ်ပြန်ပုံကြောင့်ကျွန်တော်အံ့အားသင့်သွားတယ်ဟုတ်ပါတယ်ကျွန်တော်ကိုကျွန်တော်မသိဘူးအောင်းမနေလို့လားကျွန်တော်ဘာဆက်ပြောအမှန်မှန်သိဖြစ်သွားတယ်ဒီတော့သူဆက်ပြောတယ်ကျွန်တော်ကိုကျွန်တော်ကြိတ်ကူနေရကြာပြီစိတ်မြတ်တွေလည်းဆုံးနေပြီကင်းလိုက်ချောဖပြုံးတဲ့ဖုဖွတ်တွေပဒတ်တွေအကုန်စားပြီပြီဘာမှထူးမလာဘူးကုထက်တဲ့ယောက်ျားချင်းသဘောကျနေတော့မယ်ဘာဖြစ်လို့မိမတွေကိုစိတ်မဝင်စားမှကျွန်တော်ကိုကျွန်တော်မသိဘူးမိမတယောက်နဲ့ဆိုရင်ကျွန်တော်နှလုံးသားကကြောက်ဆောင်လို့မှတ်လို့မရှက်ငြိမ်သက်နေတယ်သူ့ဝန်ခံစကားကြောင့်ကျွန်တော်ပိုဒေါပွားသွားတယ်ဒါဆိုမင်းဘာဖြစ်လို့ဘီနာကိုလက်ထပ်တယ်တတ်တတ်ပြောကြတာလားသူ့ကိုရှက်ခွဲရလားကျွန်တော်အဲ့လောက်မယုံပါဘူးလက်မထက်ခင်သူ့ကိုကျွန်တော်ပြောပြရဲခလေးမရနိုင်တဲ့အကြောင်းလေးမိမတွေကိုမချစ်တတ်တဲ့အကြောင်းကျွန်တော်ဖွင့်ပြောခဲ့ပါတယ်မင်းပြောတော့သူယုံနေပေါ့ယုံနေပြဿနာမရှိပါဘူးတဲ့အိမ်တော်ဦးစီးယောက်ျားတယောက်ရန်တော်ပါပြီရဲ့တော်တော်ယူတဲ့ဟာမလေးပဲကျွန်တော်ကပိတ်နေတဲ့နှာခေါင်းကိုလက်ကင်ပွားအုပ်ပြီးတော့နှက်ညှစ်လိုက်တယ်မင်းကမိန်းကလေးတွေကိုစိတ်မဝင်စားဘူးဆိုရင်သူ့ကိုမှဘာလို့ယူရလဲ
ဘာချူးမှာလဲကျွန်တော်တို့သူတို့အားလုံးအတူတူပဲလေမင်းကလူရုပ်မှာပဲကျွန်တော်သူ့ကိုမြင်ရင်ဘသူကရှူမှာလဲကျွန်တော်တို့လက်ထက်တာနှစ်ဖက်စလုံးအတွက်အကျိုးရှိပါတယ်အခန်းကောင်းကောင်းရတယ်အိမ်တော်တစ်ခုဖြစ်လာတယ်ကျွန်တော်လူရှိသူရှိမှာတာမန်လူကြောက်လို့နေနိုင်တာပဲသူ့အပေါ်ကိုဘယ်တော့မှမစိုးခဲ့ဘူးဒါမဲ့မင်းတို့အိမ်တော်ကြီးကအတုကြီးပေါ့မင်းမေကိုလည်းမင်းဒီတိုင်းပဲလင်ကြပေါ့ဟုတ်စမ်း तू ကကျွန်တော်ကိုအိမ်တော်ပြုစေချင်တာရင်းသားကလေးကအချိန်စိတ်သွားတဲ့အကြောင်းအချက်ပြတယ်ကျွန်တော်စိတ်မဆိုးတော့ပဲလှုပ်เสียရှိရလှုပ်ပေးမဲ့အကြောင်းနဲ့ရင်းနဲ့အဆင်ပြေအောင်နေဖို့သူ့ကိုပြောပြလိုက်တယ်ကျွန်တော်ဘာဆက်လုပ်အောင်မှာပါလဲသူ့ကိုတော့အတော်ကြီးစိတ်ပြတ်သွားပြီဒါမဲ့သူကကျွန်တော်မိသားစုဝင်ဖြစ်နေပြီလက်ပတ်ကြီးနေလို့တော့မဖြစ်တော့ဘူးလေဆပီးကိုခက်ဖြည်းဖြည်းနှင်းပြီးအိမ်ပြန်လာခဲ့တယ်အတွေးတွေနဲ့ခေါင်းကြီးလေးနေသူထောင်မကျအောင်လုပ်ဖို့နေလန့်ရှိမှာပါပထမအဆင့်အနေနဲ့ကလပ်မှာသူဘာမှမလုပ်ခဲ့တဲ့အကြောင်းသက်သေပြနိုင်မှရမယ်ဒါမှထောင်ထဲမှာရာဇဝတ်သားတွေနဲ့ရောနှောမနေနိုင်အောင်စီစဉ်နိုင်မှာနောက်တစ်ဆင့်ကသူ့ကိုယောဂတဲ့တရားအနေနဲ့လုံနာအခွင့်ရရဖို့စေဝါကုသခွင့်ရဖို့ပေါ့။ရာဇဝမှုနဲ့ဆွဲချက်တင်ခိုင်းရရင်တသက်လုံးလူစုစင်ရုပ်ဝင်ဖြစ်သွားတော့မှာလေ။သူ့ကိုကျွန်တော်ကဲမှဖြစ်မှာ။ကျွန်တော်ကံကောင်းပါတယ်။ဆက်ရုံမှုရောပါတီအတင်းရွေးမှုမှာကျွန်တော်တင်ပြရတယ်လက်ခံတယ်။အတင်းရွေးမှုကျူကဘဝကိုသဘောကျတယ်။သူ့သားရဲ့ဂွန်ဖူးဆရာကိုထောင်မကျအောင်လုပ်ဖို့သူကသဘောတူတယ်။အဲ့နောက်ပိုင်းလင်းတူချင်းဆက်ဆံနေဆိုတဲ့အကြောင်းဟာစက်ယုံမှာရေပန်းစားလာတယ်။ဝိုင်းရဲ့စက်ယုံအလုံသမားကြီးတွေစီကနေတင်းစကားတွေအမျိုးမျိုးထွက်လာတယ်။ဘေကျင်းအော်ပရာကမင်းသားတွေခိုးလုံးကြီးကဒီလိုပဲနေခဲ့ကြတာတဲ့။ဘာဖြစ်လို့လဲဆိုရင်အဲ့ဒီကားဆက်တွေမှာမိန်းမတွေမပါရလို့တဲ့။ဟုတ်တာပေါ့မင်းသမီးတွေနေရာမှာလေယောက်ျားတွေတုတ်ဆောင်ကြရတာကိုအတွင်းရမှုချူကစာသိပ်ဖက်တဲ့လူဟိုးရှိရှိဟန်မဲဆက်လက်ထက်မှာကလေးကဒီလိုဇလန်းတွေရှိခဲ့တာတဲ့ဘင်းချင်းတွေကရှာဖြတ်တဲ့မိမဆိုးတွေအပြင်ယောက်ျားချစ်သူတွေထားကြတယ်တဲ့ဆက်ယုံမှုဟူကလည်းနောက်ဆုံးမဲဆက်ပူတွေအကြောင်းပြောပြတယ်အဲ့လိုမိမဆိုးတွေကသူ့ကိုဖျော်ဖြေချင်ရတယ်တဲ့နောက်တစ်ယောက်ကတစ်မျိုးသုံးသပ်ပြတယ်လိန်သူချင်းဆက်ဆံနေဆိုတာအထက်တန်းလာယဉ်ကျေးမှုတွေရိုးရိုးလူတွေထဲမှာမရှိဘူးတဲ့အဲ့အရာကိုကြားလေကျွန်တော်စိတ်ပြက်လေပဲမတော်ခြင်းပဲတော်နေရရကျွန်တော်သမတ်အတွက်လည်းမျက်နှာဘယ်ထားမှမသိဘူးအဲ့လူစကားဝိုင်းနေတယ်မှာဘယ်တော့မှဝင်ပေါ့ပိုင်းနဲ့ကိုနဲ့မဆိုင်လူနေလိုက်တယ်ထင်းတဲ့အတိုင်းပဲဆက်ုံညမှာတရင်တွေအတွင်းတွေပြန့်လာတော့တာပဲအချို့ကပြောတယ်ဘူဝံကပန်းတည်နေတာတဲ့အချို့ကလည်းမွေးတွေကခလေးမရနိုင်တဲ့ယောဂပန်းလာတာပညာပညာပေါ့ဘီနာကိုအားပေးဖို့သူတို့အိမ်ကိုကျွန်တော်ရောက်သွားတယ်အိမ်ကနေချင်းဆိုပဲတန်ရှင်းနေတယ်စီစာအုပ်တွေဝတ္ထုစာအုပ်တွေလုပ်ငန်းခွင်လက်ဆွဲတွေအလုံးစီစီညီညီမိဖို့ပန်းဧကန်အလုံးစနစ်တကျကျမ်းပြင်ကပြောင်းလဲနေတယ်ပန်းဟိုတွေကလည်းဝေဝေဆဆကျွန်တော်အိမ်မှာတော့ဒါတော့မတန်ရှင်းဘူးသိချာတယ်ဘီနာလက်ရမဖြစ်နိုင်ဘူးဘဝန်းရဲ့အိမ်တော်ကျွမ်းကျင်တာဖြစ်ရမယ်သူတိုက်တဲ့လက်ဖက်ရည်တောင်းရင်ကျွန်တော်စကားစားလိုက်တယ်ဘိုးဝံတရင်ကြရတာဦးစိတ်မကောင်းဘူးဘီနာသူဒီလောက်ဆိုးမယ်လို့ဦးမထင်ခဲ့ဘူးသူကမဆိုးပါဘူးဘိုးဝံကလူကောင်းပါညီပါလို့ဒီလိုပြောနိုင်တာလေသမီးပေါ်မှာသူသိတ်ကောင်းတယ်လေဒါမဲ့ဘယ်လိုလုပ်ပြီးလေကောင်းကြဖြစ်နိုင်ပါလဲဦးပါကိုဆူလို့ရတယ်ဟင်စိတ်တူလာနဲ့ကျွန်တော်တုံးတိတိပဲပြောလိုက်တယ်။အိယာထဲမှာပြောတာဟေး။အော်အဲ့ဟာလား။ तू ကအဲ့ဟာကွန်ဖူးလေးကျင့်နေလို့ပါ။မိမနဲ့အတူတူအရင် तू အနှစ်နဲ့လက်လာလေးကျင့်ခဲ့တာတွေ။တေးရန်ရည်သွုံဖြစ်သွားမယ်တဲ့။အဲ့အကြောင်းမိမနဲ့အတူတူမအိပ်ဖို့သူ့ဆရာကပြောထားတာ။တော်တော်အားရကောင်းပါလိမ့်ပါလား။အဲ့တော့ညီကသဘောကျတယ်ပေါ့ဟုတ်လား။အဲ့လိုလည်းမဟုတ်ပါဘူးတခါမှအတူတူမအိပ်ဘူးလားဟင်းတကယ်တညတလေတော့
သူနည်းနည်းမျက်နှာနှီးသွားတယ်။နရဲ့အစွန်းကလေးတွေဆွဲလိုက်နေရကတူတူပြန်တော့တယ်။ဟင်းအင်းကျွန်တော်ကောင်းလေးချာချာလေသွားပြန်တယ်။လက်ထပ်ပြီးရရှစ်လာရှိပြီ။သူအပြူရီမပြတ်သေးဘူးလေ။အဲ့ဒီအကြောင်းကိုလည်းသူကဘာမှမဖြစ်သလိုအေးအေးဆေးဆေးပြောနေလေ။ဆွေနဲ့တင်းလာတဲ့လက်ဖက်ရည်ကိုကျွန်တော်မော့ချလိုက်တယ်။တဖြည်းဖြည်းနဲ့နှစ်ယောက်သားစိတ်လျှော့လိုက်တယ်လို့ငြိမ်သွားပြီ။ TV ကလာနေတဲ့ညက်နေတဲ့ချင်းကိုဖွင့်ကြည့်လိုက်တယ်။နေစမှာတရုတ်နဲ့ဗီယက်နမ်တပ်တွေတိုက်ပွဲဖြစ်နေတဲ့တဲ့ရင်လာနေတယ်။တရင်ပြည်တော်မှကျွန်တော်ပြန်ကောက်လိုက်တယ်။ဦးလုံးကစိတ်မကောင်းပါဘူးပြည်နာ။စောစောကတင်းရင်ဘလောက်ကောင်းမလဲနော်။စိတ်မကောင်းမဖြစ်ပါနဲ့ဦးရ။တကယ်တော့ तू ကသူများရဲ့တပူတော်ရှာပါတယ်။ဟုတ်လား။ဘလို့တော်တာလဲ။တခြားလူတွေဆိုရင်မိမချော်ချော်လေးရေမြင်မနေနိုင်ကြဘူးဘူဝံကအဲ့လိုမဟုတ်ဘူးယောက်ျားလေးအပေါင်းအသင်းချို့ထားတာထားပါစေပေါ့ဘာပြဿနာမှမရှိပါဘူးစိတ်ယုံကဟိုဟာမမျိုးရင်းနဲ့မရှုံရင်ပြီးရပဲ तू ကအဲ့ဒီဟာမတွေကိုလှဲ့တော့မကြည့်ဘူးအဲ့ဒီကိစ္စ तू လုံးဝရှင်းတယ်လေကျွန်တော်စိတ်ထဲရေရှင်စိတ်ပေါက်လာတယ်လိန်သူချင်းဆက်ဆံတဲ့ကိစ္စ तू နားလည်အောင်ကျွန်တော်ဘယ်လိုပြောပြရမှာလဲနောက်မှစဉ်းစားမိရဲ့သူဒီလိုမြင်နေတာပဲကောင်းပါလေလေမဟုတ်ရင်သူအရင်ခံစားရမှာပြီးတော့ဘဝန်ကိုဘယ်လိုကူညီရမလဲဆိုတဲ့ကိစ္စကိုပြောပြကြတယ်။သူကလင်ကောင်းသားကောင်းတယောက်ဖြစ်တဲ့အကြောင်းအလေးနက်ထားပြီးသူ့ကိုကျွန်တော်စာဆောင်ရေးခန်းတယ်။သူ့ရဲ့မြမဆွေရကျင့်စဉ်ကိုခြံထားဖို့တော့တတိပေးရတာပေါ့။ပြီးတော့စိတ်ဝင်တယ်မှာလောဘကံပြတ်တွေကမကြမ်းဝက်မနာတာပြောတာရရှိနိုင်ရင်မကြားကျင်အောင်ဆောင်ဖို့လည်းမှာခဲ့ရတယ်။အဲ့ညမှာဘိုးကကြောင့်အိမ်ကမိမကိုကျွန်တော်ပြောပြလိုက်တော့သူကရေပြီးမှတ်ချက်ပေးတယ်။တခြားယောက်ျားညဉ့်နိုင်ရှင်ကြီးချင်းဘိုးဝံကမစိုးပါဘူးတော့။ကျုပ်တို့ဘီနာကလည်းမညံ့ပါဘူးတော့တဲ့။ရေမှုမိုင်အိုနဲ့အခြားအရာရှိတွေကအရက်နှစ်ပလင်းနဲ့အချုပ်ဆက်တလုံးဝယ်ခွင့်ပါမဲ့တဆောင်မှာလက်ဆောင်ပေးပြီးဘိုးဝံအနေချောင်ကျွန်တော်လှုပ်လိုက်တယ်။သူတို့စီကပါကတိကဝင်းမှမရပါနဲ့ကိုညီမဲပုံပါပဲကျွန်တော်စိတ်တွေရက်ဆက်လှူရှားနေတယ်ကျွန်တော်မှအစာရင်ရောဂါရှိတယ်အဲ့ဒါပြန်ပေါ်လာမှမိမကတွေးပူနေတယ်တမနာကင်းမှရဲမှုမိုင်ကိုယုံကကျွန်တော်ကိုခေါ်ပြောတယ်ဘဝန်းကိုအချွတ်ထဲကနေစိတ်တစားစီရင်ကိုပြောင်းပေးဖို့ဆက်ရုံကပို့ရလျှောက်လာကိုအထက်ကသဘောတူလိုက်ပြီးရဲ့စီရင်ကိုညာစီကတော့ဆက်ရုံကကြခံမဲတယ်ကျွန်တော်ရင်ထဲကအလုံးကြီးကျသွားတယ်နောက်မှသိရတာကမြို့နယ်အကျဉ်းထောင်မှာလည်းလူတွေမဆန့်တော့ဘူးရဲ့သူတို့မိမလျာတတိုက်ကအလုံး28ယောက်သူတို့ကိုအခြားအကျဉ်းသားတွေနဲ့ရောထားလို့မရဘူးတည်တန်ထားရတယ်အဲအကြောင်း၄ယောက်ကုန်ကိုပဲထောင်ချပြီးကျန်တဲ့လူတွေကိုစိတ်ကုစေရုံနဲ့ရဲဘက်စခန်းတွေကိုပြန်လည်ပြုပြင်ရေးစခန်းတွေကိုခွဲပို့လိုက်ကြတယ်ပါတီက2ယောက်ကိုတော့ရာသပ်ပံထုတ်ပယ်ပြလိုက်တယ်သူတို့တသက်နိုင်ငံရေးနဲ့ပတ်သက်ခွင့်မရှိတော့ဘူးတယ်လီဖုန်းချပြီးစူဝေးခန်းစီကျွန်တော်တုတ်ချေတင်သွားတော့ဘီနာနဲ့တန်းတွေ့တယ်တခြင်းကောင်းကိုကျွန်တော်သူကမျက်ရည်ပြီးကြာလာတယ်အိမ်ပြန်ပြီးသူ့ယောက်ျားရဲ့အဝတ်တွေအိတ်ထဲအပြည့်အလွှတ်ထည့်တယ်ကျွန်တော်ရုံးကမှပြန်ဆောင်ပြီးနှစ်ယောက်အတူရဲစခန်းစီကိုထွက်လာခဲ့တယ်ကျွန်တော်စပီးပေါ်မှာအထုပ်တွေပွေပြီးသူထိုင်လိုက်လာပုံကခလေးတယောက်ပွေလာတယ်လို့ပဲဘိုးဝမ်းကိုဆေးရုံပို့မယ်ဆစ်ဆင်းမှာကျွန်တော်တို့ရောက်သွားတယ်ဆေးရုံပို့ပေးမယ့်ကားကိုဘိုးဝမ်းကရဲသားနှစ်ယောက်နဲ့အတူရက်ဆောင်နေတော့ကျွန်တော်တို့ရောက်သွားတယ်သူ့မျက်နှာပေါ်ကတန်ရာတွေပျောက်နေပြီအရှင်တိုင်းပြန်ဖြစ်နေတယ်ချောလို့လှလို့သူကကျွန်တော်တို့ကိုပြုံးပြတယ်ဝင်လာတဲ့ဘန်ကားကိုလှမ်းကြည့်ပြီးတိုးတိုးလေးပြောတယ်ကျွန်တော်ကိုတခုကူညီပေးပါကျွန်တော်ကလည်းလေတန်းနှိမ့်ပြီးတော့ဆူကျွန်တော်အမေကိုဒီကိစ္စမသိပါစေနဲ့သူအသက်ကြီးလာပြီငါတို့ဘယ်လိုပြောပြရမလဲခဏတစ်ဖြုတ်ကြောင်သွားတာလို့ပြောပြကြပါဘီနာကမျက်ရည်မစင်နိုင်ပဲငိုချလိုက်ပြီးတဆက်တည်းပြောလိုက်တယ်စိတ်ချသူမသိစေရဘူးကို့ဘာသာကိုယူဆပြီးတော့အိမ်ကိုမြင်မြန်ပြန်ခဲ့နော်အိမ်ကပါလာတဲ့အထုပ်ကိုလှမ်းပြီးတော့ဘာမှမပြောဘဲသူလှမ်းယူလိုက်တယ်။ဂ
ကျွန်တော်ကပါပိနာကိုထောက်ခံတဲ့အနေနဲ့ကောင်းချီးပြလိုက်တယ်။သူကကျွန်တော်တို့နှစ်ယောက်ကိုပြုံးပြတယ်။သူ့မျက်နှာကမိန်းကလေးကြောင့်နဲ့ပူတူတိုင်းလို့ကျွန်တော်ထင်လိုက်တယ်။တောင်းတောင်းတင်းတင်းနဲ့မိမချောတယောက်အတိုင်းပဲ။ကျွန်တော်တို့ရှိမှကားထိုးဆိုင်လာတော့ကျွန်တော်အတွေးပြတ်သွားတယ်။သူနဲ့ရင်းနှစ်ယောက်ကားပေါ်တက်သွားတယ်။ကျွန်တော်ကပတ်လျှောက်သွားပြီးသူ့လက်ကိုလှမ်းဆွဲလိုက်တယ်။နောက်ဥပစင်းကိုလာတိမဲ့လို့လဲအော်ပြောလိုက်တယ်။သူတို့ကထွက်သွားတော့ကျွန်တော်နဲ့ပြင်လာပြန်လာခဲ့ကြတယ်အခုမှတတိထားမိတယ်သူ့ကိုကတော်တော်လေးရပဲကျွန်တော်စပီးကတိတ်မာတဲ့ရွှေသမင်တစ်စိမ့်မှုတော်တော်တယ်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ပထမပိုင်းဒီမှာရှင်းလိုက်ပါမယ်ခင်ဗျာဒုတိယပိုင်းကိုဆက်လက်နှာထောင်းပေးကြပါရွှေသားပါ